ပုဒ္ဒရှောသင်ခန်းစာ69လေ့လာကြရအောင်ခုသင်ခန်းစာမှာအသုံးပြုမဲ့ပုံလေးလို့ screenshot ယူလိုက်ပါ screenshot ယူနေဖို့အစဉ် Facebook ကောင်မှာတင်ပေးထားပါတယ်ဟောဒီပထမပုံရယ်ဒီဒုတိယပုံရယ်ဟောဒီတတိယပုံရယ်ပေါ့နော်ဒီသုံးပုံ screenshot ယူလိုက်ပါ screenshot ယူပြီးလို့ရှင် Photoshop software ဖွင့်လိုက်ပါမယ် Photoshop software ဖွင့်သွားပြီပေါ့နော်ဒီဘက်မှာကြည့်ပါ BR ဆိုတဲ့စာလေးတွေ့တယ်နော်အဲ့ BR ဆိုတာဘာလဲဆိုတော့ long bridge ပေါ့နော်သူကပုံလေးကိုဖွင့်တဲ့နေရာပါဟုတ်ပြီဒီကဖွင့်တာနဲ့ရိုးရိုး file open ဖွင့်တာနဲ့ဘာကွာလဲဆိုတော့အရင်ရှင်းပြပေးပါမယ်အရင် file ကိုဝင်မယ် file တွေကလည်း open ကိုနှိပ်လိုက်မယ်ပေါ့နော် open เนี่ยခုနကဦးဇင်းတို့တိမ့်ထားတဲ့ file ပေါ့နော်ဦးဇင်းတို့ this PC တွေကဝင်မယ် picture ပေါ့နော်ဦးဇင်းက picture ထဲမှာတိမ့်ထားလို့ picture ကိုဖွင့်တာပေါ့နော်ဒီ lens 6ဆိုတဲ့ file ကိုဖွင့်လိုက်ပါမယ်ဒီမှာဆိုရင်ကြည့်ပါပုံလေး၃ပုံပဲပြရနော်ဒီဘက်က shape ဆိုတဲ့ဟာက PSD ဆိုတဲ့မှာဘာပုံမှမမြင်အောင်နော်အဲ့လိုဒါ UI ကဖွင့်မမြင်အောင်ပေါ့နော် cancel ဥစဉ်မဖွင့်ဘူးခုတစ်ခါ long bridge ကနေပြီးဖွင့်ပေါ့နော်ဖွင့်လိုက်မယ်ခုနက picture တွေဝင်လိုက်မယ် picture တွေ lens on sit ကိုတစ်ချက်ကလေးပဲအဲ့ပေါ့နော်ဒါဆိုရင်ခုနက shape ဆိုတာအင်ကြီးပုံလေးဆိုဒီမှာပြပေးတယ်ပေါ့အဲ့တော့ UI ကဖွင့်တာနဲ့ဒီ long bridge ကဖွင့်တာနဲ့ဘာကွာလဲဆိုရင် UI ဆိုရင် PSD file တွေဆိုမပြပေးဘူးဒီ long bridge ကဆိုရင်အကုန်လုံးကိုပြပေးတယ်ပေါ့နော်အဲ့ဒီလိုကွာပါလေကတိပုံလေးဥစဉ် select ပေးမယ် select ပေးလာတယ်ဒီလိုလွတ်တယ်နေရတယ်ဒီလိုဆွဲလိုက်ကြတာအကုန် select ဖြစ်တယ်မဟုတ်တစ်ချက်ပြန်ကြည့်လိုက်မယ်ဥစဉ်ဒီ၃ပုံ select ဖြစ်ကျင်တယ်ဒီညလောက်ကနေဖမ်းလို့ဒီမှာ၃ပုံ select ပေးလိုက်မှာပေါ့ select ပေးဒီဘက်မှာရှိတယ် file တွေဝင်မယ် file တွေကတော့ open in camera raw ကိုထည့်ဦးမယ်နော်ဒါဆို camera raw ပြင်ပါမယ်နော်ဒီဘက်မှာဥစဉ်ဒါလေးချက်ကျင်လို့ရှိရင်ဒီမှာတစ်ချက်ကြည့်လိုက်မယ်နော်ဒီဘက်ကလေး clear ကျင်လိုက်ကျဲသွားပြီပေါ့ကျဲရင်ဒီ preview ဆိုလိုက်ဒီမှာအမှန်ချက်ထားမယ်နော်ဒီမှာအမှန်ချက်ပြုတ်တယ်အမှန်ပြန်ချက်လိုက်ပါဒီပုံလေးကိုပြင်မယ်ဒီပြင်ဖို့အတွက်ကိုကအလဲပုံပြင်ရင်အလဲပုံကိုတစ်ချက်ကလေးပေါ့ဒီအောက်ဆုံးဟာကိုပြင်ရင်အောက်ဆုံးကိုကလစ်လိုက်ပေါ့နော်ဥစဉ်ကအပေါ်ပုံစပြင်ပြမယ်နော်ဒီအပေါ်ဆုံးပုံကိုကလစ်လိုက်ပြီးကလစ်လိုက်ပြီးတော့ဒီအပေါ်ကမန်နျူဘာမှာရှင်းပြမယ်နော်ဒီဟာဆိုဇွန်2ဇွန်2ဆိုတာချက်တာကိုတစ်ချက်ကလေးမယ်နော်ကြည့်ရအောင်နောက်ချက်ထက်ကလေးကြည့်ပါနောက်ချက်ကလေးမယ်ထက်ကြည့်ပါရနော်ဒါလေးကိုပြန်ကြုံမယ်ဆိုရင် keyboard ကနေ order ကိုလက်နဲ့ဖိတာနော်တလက်ပြီးတစ်ချက်ချင်းနှိပ်မယ်တစ်ချက်ချင်းနှိပ်မယ်နော်ဒါဆိုရင်ကြုံပါမယ်နော်သူ့ဘေးမှာဆို hand 2ရှိတယ် hand 2တစ်ချက်ကလေးရနော် hand 2ကလစ်လိုက်တဲ့ချိန်မှာ hand 2ဆိုလက်ဝါးနဲ့ဒီလိုမျိုးတွေရွှေ့လို့ရပါဒါရွှေ့ဖို့အတွက်ပေါ့နော်ဒီလူလေးကဟုတ်ပြီဒါကငကိုအတိုင်းဖစ်ဆိုင်ဖြစ်ခြင်း control 0ဖစ်ဆိုင်ကလေးဖြစ်ပါနော်အဲ့ဒီဒီဘက်မှာကြည့်ပါဒီမှာဆိုရင်ဒါ white balance 2ပေါ့ white balance 2ဆိုတာဒါတစ်ချက်ကလစ်လိုက်မယ်ကလစ်လဲပြီးကဲမဒီတူလေးနဲ့ဥစဉ်ဒီအပြောင်လေးကိုတစ်ချက်ထောက်ကြည့်မယ်ဟောအယောင်တစ်မျိုးပြောင်းပါနော်နောက်ကပြန်လို့ကြည့်လိုက်မယ်ဒီလိုမျိုးအယောင်တွေကိုပြင်ရင်တို့ပြင်လို့ရအောင်နော်ကဲဒီဘက်မှာလည်းကြည့်ပါဒီမှာ basic ကိုရွေးထားနော်အဲ့ basic ကနေဥပမာ temperature မှာဥစဉ်ဒီဘက်ကရွှေ့ပြီးကြည့်ရမယ်ပါပြောင်းလဲဆိုအော်ဒီလိုမျိုးအရာကိုပြောင်းလဲလေမို့နော်ကဲဒီအောက်ကတင့်ကိုလည်းတစ်ချက်ဖြည့်လဲပေါ့ဆွဲကြည့်လိုက်မယ်ဘာလို့ပြောင်းလဲဆိုတော့ဒီမှာတိလာတယ်မို့နော်ကဲဒီတိုင်းမဟုတ်ဘူးဆက်ကိုအော်တိုပြင်ခိုင်းမယ်ဆိုတော့ဒီမှာအော်တိုဆိုတာတစ်ချက်နှစ်လိုက်ပေါ့ဒါဆိုအော်တိုဆက်ကသူ့အလင်းမောင်လေးချင်းပြေပေါ့နော်ဥစဉ်တော့ default ထားလိုက်ပါမယ် default ထားဒီမှာ exposure ပေါ့ exposure ကိုဆွဲလဲပေါ့ဒီမှာကြည့်လိုက်အော်ပြောင်းလဲမှုလေးပေါ်လာတယ်နော်အဲခုတော့ recovery ကိုလည်းနည်းနည်းလေးဆွဲလိုက်အော်ဒီတိုင်းဆိုသူအသိပြောင်းလဲလာမပေါ်ဘူးပေါ့နော်မပေါ်တဲ့အတွက် keyboard ကနေ auto ကိုလက်နဲ့ဖိထားမယ်ဖိထားတော့ဒီလိုမျိုးဆွဲကြဟောဒီလိုမျိုးပြဘာပြောင်းလဲဆိုတော့သိတာသူတော့အရင်ကြီးမပြောင်းလဲဘူးနော်အဲအောက်ကဟာလေးကိုလည်းဥစဉ်တို့ဒီလိုမျိုးလေးကိုအောင်ကိုဆွဲပြီးတော့ကြည့်လို့ရပါတယ်နော်အဲ black ကိုလည်းကိုအောင်ကြိုက်တယ်လို့လည်းဆွဲကြပါဒါလေး live ကို click ကြည့်လိုက်ပါအင်းဒီဘက်ကအပွက်ကိုတစ်ချက် click လိုက်မယ်နော်ဒီအပွက်ကလေးကို click လဲပြီးတော့မှန်ကလည်းအဲ့လိုလေးဆွဲကြအဲဘာပြောင်းလဲဆိုတော့သိတာနော်ဆွဲကြည့်လိုက်မယ်ဟောပြီဒီကွက်ပြီးတော့ရှင်ဒီကွက်ကိုလည်းကွက်ထပ်လို့ဒါကတော့ shopping ဆိုတော့ဒီဟာအနားဆုံးတွေသွားလို့တော့လုတ်ပြီးလာပါမယ်ခုပေါင်း click ကြည့်လိုက်မယ်နော်ဒီလိုမျိုးဆွဲကြည့်လိုက် media ကိုလည်းလက်ဒီ keyboard ကနေ order နေတာ order နေပြီဒီလိုမျိုးဖိလိုက်အဲ့ဆိုဘာပြောင်းလဲလဲဆိုတော့ပို့ပြီးတော့တိလာတယ်ကဲဒီမှာ detail မှာအဲ့လိုဖိလိုက် like click ကြည့်ပါဆရာဖြစ်တဲ့ဦးစင်းပြောပြတာတဲ့ကိုတိုင် click လို့တက်သွားရင်ပို့ပြီးတော့မှတ်မိပါလိမ့်မယ်နော်ကဲကိုကအစဒီပုံလေးတွေသဘောကျသွားပြီပေါ့တခါတလေမှာဥစဉ်တို့ရိုက်တွန်းပါပေါ့နော်အချိန်ကလည်းသိပ်မကွာဘူးနေရာလည်းသိပ်မကွာအဲ့ဒီလိုပုံလေးတခါလည်းပုံ20 30ဒီလိုမျိုးရိုက်တယ်ပေါ့နော်အဲ့ဒီပုံလေးတခုချင်းလိုက်ပြီးတော့ခုလိုမျိုးအလင်းမောင်တွေထည့်နေရမှာဆိုရင်အကြာကြီးဖြစ်နေမှာပေါ့အဆင်မပြေဘူးလေတပုံထည့်ပြီးတော့အဲ့ဒီအပုံတိုင်းကျန်တဲ့ပုံတွေ auto copy ကုချင်တယ်ဆိုလို့ရှိရင်ဒီဘက်မှာ over အရင်ဒီမှာဆိုရင်အောက်မှာဒီ select all အောက်မှာ synchronize ဆိုတာလေးမှိန်နေတယ်နော်ဥစဉ်တို့ဒီမှာတပုံကိုချိန်ပြီးသွားပြီဒီပုံလေးကို auto အဲ့ဒီအတိုင်းဆက်ချိန်မှာဆိုရင်ဒီမှာ select all အရင် click လိုက်ပါ select all တော့ all click ပြီးတဲ့ခါမှာဒီအောက်မှာ synchronize ဆိုတဲ့ button လေးကလင်းလာတာတွေ့ရပါတယ်အဲ့ဒီချိန်မှာ synchronize ကိုနှိပ်လိုက်ပါဒီမှာ okay ဒါပြလိုက်ဒါဆိုရင်ဒီပုံအတိုင်းအကုန်လုံးကိုသူဒီမှာ change ပြီးသွားပါပြီဒီပုံလေးဥစဉ်သိင်းရင်လည်းဆိုအောက်မှာ sit image ဆိုတာရှိတယ်နော် sit image ကိုတစ်ချက်ကလိုက်မယ်ဒီမှာ sit image ပေါ်လာတယ်ပေါ့နော်ဒီအပေါ်မှာကြည့်ပါ sit in same location တူကလက်ရှိနေရာမှာပဲသူထပ်စင်မယ်လို့သူပြောလာပါဒီမှာဆိုလို့ရှိရင်
format ဘောနော် format မှာဆိုတော့လောလောဆယ် digital negative ကိုသူကယူပေးထားဘောနော်အဲ့ဒီမှာဥစဉ် format နဲ့ပတ်သက်ပြီးတော့နည်းနည်းရှင်းပြပေးပါဦးမယ်အသုံးများဆုံး format တွေကိုဥစဉ်ယူပြပြပေးပါမယ် PST format ဘောနော် PST ဆိုတော့ Photoshop ရဲ့ mobile format ပါသူကတခါနေမှာဥစဉ်ပုံတွေပြင်တယ်ဘောနော်ပြင်ပြီးတော့နောက်ဆုံးပုံကိုတည်တန်ထားတယ်သူ့ရဲ့ PST file ပဲတည်တန်တက်တက်သိမ့်ထားတယ်နှစ်ခုခွဲထားပြန်ပြင် PST file ကိုပြန်ပြင်တာဘောနော်ဒါကြောင့် Photoshop mobile format ဒီ PST ဖြစ်တယ်လို့သဘောပေါက်ထားပါမယ်GIF GIF ဆိုတော့လှုပ်ရှားတဲ့ပုံတွေပေါ့နော် animation ပါတဲ့ပုံတွေဆို GIF format နဲ့သိမ်းပါတယ်ဥပမာပေါ့နော်မြက်စွာဖျားပုံတော်တွေမှာနောက်မှာရောင်ကြီးတော်လေးလွတ်တယ်ပေါ့အဲ့ဒီလိုမျိုးရောင်ကြီးတော်လေးတွေကအရှင်ဖြစ်အောင်ဆိုအဲဒါဆို GIF နဲ့သိမ်းရပါတယ်နောက်တစ်မျိုးက EPS EPS ဆိုတော့အရင်အသွေးကောင်းတဲ့ printer တွေအတွက်ပြီးတယ်လို့ပြောတာပေါ့နော်အရင်အသွေးကောင်းတဲ့ printer နဲ့ထုတ်မှာဆို EPS format ဖြစ်သိမ်းရပါတယ်နောက်က JPEG JPEG ကတော့အသုံးလဲများပါတယ် U printer နဲ့ဆိုလို့ရှိရင်ဒီ JPEG နဲ့ပဲထုတ်ကြပါတယ်နော် PDF ပေါ့နော် PDF ကတော့စာအုပ်တွေပေါ့နော်စာအုပ်လုပ်တာပေါ့ EVOS တွေပါလုပ်လို့ရှိရင်ဒါ PDF လို့ခေါ်တာပေါ့ PDF format နဲ့လုပ်တာပါ PNG PNG ဆိုတော့နောက်မှာစကားဖောက်ပါတဲ့ဟာတွေပေါ့နော်ဥစဉ်အရင်သင်ခန်းစာတွေမှာပါပါတယ်အဲ့ဒီစကားဖောက်ပါတဲ့ပုံတွေဆို PNG နဲ့တင်ပါနောက်တစ်ခါ online မှာတင်ဖို့ဆိုရင်လည်း PNG format နဲ့တင်ပါလေနော်နောက်တစ်မျိုးက TIFF TIFF ပေါ့နော်သူကတော့ဥစဉ်ဒီသင်ခန်းစာပြီးလို့ရှိရင်နောက်ဆက်သင်ပြပေးမယ် InDesign သင်ခန်းစာတွေမှာဆိုလို့ရှိရင်ဒီ TIFF file တွေကိုပြန်သုံးကြပါလေ။နောက်တစ်ခုက V9 ထုတ်ဖို့ဆိုရင် TIFF file ကိုပဲသုံးပါလေ။ကဲဥစဉ်တို့ဒါဆိုရင်တော့ save ပြင်လို့ရှိရင်တော့ save လုပ်လိုက်ပေါ့။မ save ဘူးဆိုတော့ cancel လုပ်လိုက်ပါ။ဥစဉ်တော့မ save တော့ပါဘူးနော်။ cancel ပဲလုပ်ပြလိုက်ပါမယ်။ဒါသဘောပေါက်သွားလို့ကျရင်ရပါပြီ။ကဲဥစဉ်ဒီမှာဆိုရင်ဒါကြိုက်ပြီဆိုရင်လည်းလုပ်ဖို့နော်။မကြိုက်ဘူးဆိုရင်ဥစဉ်ဒီမှာ cancel နေလိုက်ပါ။ then ပေါ့နော်။ကဲဒီပုံလေးလို့ဥစဉ်ပြင်ပြပါမယ်။ပြန်ဒီတပုံဥစဉ်ဒဘက်ကလစ်ဖွင့်လိုက်မယ်เนาะဆိုရင်ဒီပုံပရမိုပွင့်သွားဒီပုံမှာဆိုလို့ရှိရင်ကြည့်ပါအောင်ဒီမှာအဲဒီတိုင်လေးနှစ်ခုကနောက်ကိုနည်းနည်းစောင်းနေတယ်လို့ဖြစ်နေเนาะဒါကတခါဒီမှာမှန်ဒီကင်ပရာရဲ့မှန်ဘလူးကြောင့်အဲ့လိုမျိုးပြဿနာဖြစ်လာပါเนาะအဲ့ဒီမျိုးနောက်ကိုရိုင်းနေတဲ့ပုံတွေပါလေးကိုဘလို့ပြင်မလဲဆိုလို့ရှိရင်ဒီမှာအပေါ်မှာကြည့်ပါမန်ယူပါဒီမှာဖင်တာဆိုတာရှိနေเนาะအဲ့ဒီဖင်တာကိုတစ်ချက်ကလစ်လိုက်မယ်ကလစ်တဲ့ကဒီမှာဆိုရင် lamp correction ဆိုတာရှိတယ်သူရဲ့ရှော့ကက်ကတော့ shift control r ပေါ့နော်ဥစဉ်ဒီမှာ land correction ကိုတစ်ချက်ကလိုက်ပါမယ်ဒါဆိုရင်ဒီမှာ land correction ပေါ့ပေါ်လာပြီပေါ့နော်ဒီလို guideline လေးတွေမပေါ်ဘူးဆိုဒီအောက်မှာ show guide ကိုဒီမှာကြီးအမှန်ချစ်ဖြုတ်လိုက်ရင် guide တွေမပေါ်တော့ဘူးအဲဒီမှာဆို line လေးတွေပေါ့နော်ပြန်လို့အမှန်ချစ်ကြည့်လိုက်မယ်အဲဒီလို line လေးမပေါ်ဒီ show guide မှာအမှန်ချစ်အောင်ပေါ့နော်ဒီ preview ဆိုတာလေးကိုအမှန်ချစ်တာပါဥစဉ်တို့ပြင်ပုံလေးတွေကိုပြောင်းလဲမှုလေးကြည့်ဖို့အတွက် preview မှာအမှန်ချစ်ထားမယ်နော်ကဲဒီပုံလေးဥစဉ်ပြန်ပြီးတော့တည့်မယ်တည့်ဖို့လေဒီဘက်မှာcustom ဆိုတော့တစ်ချက်လဲမနော်အ custom တဲ့အပေါ်ဆုံးကဒါလေးကိုတစ်ချက်ဆွဲကြည့်မယ်အော်ဒါလေးဆိုတအားခုံးတော့အဆင်မပြေနော်နောက်လေးပြန်ဆွဲကြည့်မယ်ဒီလိုမျိုးလေးဆွဲကြည့်ဟောဒါလေးအဆင်ပြေလောက်တယ်နော်ကဲငကို preview လေးကိုဒီမှာအမှန်ချစ်ဖြုတ်ကြည့်ငကိုပုံကပါတယ်ငကိုပုံဒီပုံနော်ဒါဥစဉ်ပြန်ပြလိုက်တဲ့ပုံငကိုပုံပြန်ပြလိုက်တဲ့ပုံနော်ဒါဒီပုံလေးကိုကိုကြိုက်ပြီဆိုရင် okay နှိပ်လိုက်ပါနော်နောက်ဥစဉ်ဒီမှာ lamp fish ကိုတစ်ခါထပ်ပါမယ်။အဲဒီပုံလေးတစ်ခါထပ်ပြင်ကြည့်မယ်နော်။ဒီပုံလေးဒီဘက်ကလေးနှိမ့်လိုက်ပါ။အဲဒီပုံပွင့်သွားပြီ။ဒါဆိုရင်ဒီမှာဆိုရင်လည်းရှေ့ကိုကုန်းကုန်းကြီးဖြစ်နေနော်။အထားလေးဥစဉ်ပြင်မယ်။အဲ့လေးပြင်ဖို့အတွက် finder lamp correction အော်ဒီမှာနော်။ guideline လေးပေါ်နေတယ်ဒီမှာ guideline အမှန်ချစ်ထားလို့။ဟုတ်ဒီပုံလေးကိုဥစဉ်ကအရင်ဒီမှာလေးကိုနည်းနည်းလေးစောင်းတယ်လို့ဒါလေးကိုတက်လိုက်မယ်ပေါ့နော်။ဒီမြင်းလေးကိုနည်းနည်းအတိုင်းတက်လိုက်မယ်။အဲ့ဒီပုံစောင်းတာလေးဘလို့တက်ရလဲဒီဘက်မှာအားလေးဥစဉ်ချက်ကလေးတာမနော်ကလစ်ကလစ်လဲပြီးရောအစမှတ်နဲ့အစုံမှတ်ကိုဒီလိုမျိုးလေးဆွဲလိုက်မယ်အဲဒီလိုမျိုးလေးဖြစ်ရနော်ဒါဆိုရင်ဒီမြင်းလေးရသူနဲ့တိုင်းသူကလိုက်ပြီးလုပ်ပြရပါဘာဥစဉ်ကတ်စတန်နဲ့ဝင်မယ်ကတ်စတန်နဲ့ဥစဉ်ဒီမှာဘာတီကရမလဲမလို့အောက်ကလေးဆွဲကြတော့ဟောဒီလိုမျိုးဖြစ်လာတယ်ရှောက်ကလစ်ကြည့်လိုက်နော်အဲဘာပြောင်းလဲဆိုဆွဲတာကြည့်ဟောနော်ဆိုနေဝင်လဲဥစဉ်ချက်ဆွဲကြည့်မယ်ဟောဒီလိုမျိုးရအဲဒါဆွဲကြည့်နော်ဒီမှန်ဘလူးကြောင့်ဟာလေးဒီလိုမျိုးပြင်ရအောင်နော်ဘောဟာလို့ဆိုတော့ check လေးလိုက်မယ်လားခုံတာလေးကိုပြန်တက်ပါအဲငခုပုံနဲ့ခုပုံဘာကွာလဲဆိုအမှန်ချစ်ကိုဖြုတ်ကြည့်လိုက်မယ်ဒါငခုပုံခုပုံငခုပုံခုပုံခုလိုမျိုးရတယ်ကော် okay ခုဆိုရင်ဒါမှန်ဘလူးကြောင့်ဒီလိုပုံလေးစောင်းနေတယ်လို့ခုံနေတဲ့ပုံလေးကိုပြန်တက်သွားပါပြီခုကဥစဉ်ဒီ dish ကိုပဲတစ်ခါဖွင့်မယ်ဖွင့်လိုက်ပြောဒီကောင်လေးပုံကိုဒီဘက်ကလစ်နဲ့ဖွင့်လိုက်ပြီပေါ့နော်အဲဒီမှာကောင်လေးပုံပေါ်လာပြီဒီကောင်လေးမှာဆိုကြည့်ပါဦးဒီမှာမျက်လုံးလေးကနီးနေတယ်နော်တခါလေးမှာညာဘက်မှာရိုက်တဲ့အခါလေးမှာအလင်းပြိုင်လဲမျက်လုံးတွေနီးတတ်တယ်တိလိဆန်ပုံတွေရိုက်လွန်လဲမျက်လုံးတွေနီးတတ်တယ်ပေါ့နော်အဲ့ဒီလိုမျက်လုံးနီးတာကိုအခုဖြည့်ရှင်းကြရအောင်ကဲဒီမှာဥစဉ်လို့ zone 2လေးနဲ့ဒီပုံတွေနည်းနည်းလေးထက်ချင်တယ်အဲနည်းနည်းချင်ချက်မယ် keyboard ကတော့ space bar ကိုလည်းနဲ့ဖြည့်ထားမယ်ဖြည့်ပြီးလေးဆွဲလိုက်မယ်နော်ဒီပုံလေးက
ီမျိုးလုံးလေးကိုလုပ်ဖို့ပေါ့နော်ဟုတ်ဒီမှာကြည့်ပါဦးဒီမှာ spot healing brush 2ပေါ့နော်အဲ spot healing brush 2အောက်မှာကွဲနေပါလေဒီမှာ red eye 2ဆိုတာရှင်နော်အဲ့ဒါ check လိုက်ပါ click လေးပြီးတော့ဒီဘက်အပေါ်မှာဆိုရင်ဒီမှာ site မှာဆိုရင်ဆိုတော့50လောက်ပထားလိုက်ပါ50လောက်ပထားရပါပြီ50လောက်ဆိုရင်ဒီမှာအဆင်ပြေပါဒီမှာ default ဦးစဉ် check click ရနော်အော်မဲသွားတယ်နော်ဒီဘက်ကလေး check click ကြည့်လိုက်မယ်အော်မျိုးလုံးလေးကမဲမဲလေးဖြစ်သွားပါပြီ control 0ဖြစ်ဆိုင်ထားလိုက်မယ်နော်ဖြစ်ဆိုင်ထားလိုက်ပါဒီဘက်မှာကြည့်ပါအကောင်လေးရဲ့အဲဒါသဘင်လေးတစ်ချောင်းလေးမှာထွက်နေအဲဥစဉ် zone 2လေးနဲ့လောက်ပြောင်းနော် keyboard ကနေပြီးဇက်ကီးကိုတစ်ချက်နေလိုက်မယ်ဒီမှာ zone 2ဖြစ်ပါလိမ့်မယ်ချက်လိုက်မယ်နော်အဲ space bar ကိုလည်းနဲ့ fit လေးပဲမှာ hand tool လေးဖြစ်တဲ့ကမှာ click ရှုလိုက်မယ်ဒီမှာသဘင်လေးတစ်ချောင်းလေးအဲ့လိုသဘင်လေးတစ်ချောင်းလေးရွေးဖြတ်မယ်အဲ့လိုဖြတ်ဖို့တော်ကူမှာဥစဉ်ကတော့ spot healing brush 2ရှိတယ်။အဲ spot healing brush 2ကိုဥစဉ်ရွေးလိုက်မယ်။အပေါ်သား spot healing brush 2ကိုရွေးထားမယ်နော်။ရွေးထားပြီးတဲ့အခါမှာအခုမှ site ကြီးကအကြီးဖြစ်နေတယ်။အဆင်မပြေဘူးနော်။ဒီကောင် site လေးကိုနည်းနည်းလေးသိမ်းမယ်။အဲ20လောက်ဒီလောက်လောက်ဆိုရင်အဆင်ပြေတယ်ပေါ့နော်။ဒါဆိုနည်းနည်းကြီးသေးတယ်နည်းနည်းလေးသိမ်းလိုက်မယ်။ဒီလောက်လောက်ဆိုရင်အဆင်ပြေပါပြီ။နော်။အဆင်ပြေလို့ရှိရင်ဒီ mode မှာတော့ normal ပဲထားမယ်နော်။ normal ထားတော့ key board နဲ့ဥစဉ်ဖြည့်မယ်။ဒီစပင်လေးကိုဥစဉ်ဒီမှာဖြည့်လို့ဆိုစပင်းလေးနေရာဒီလိုမျိုးလေးဖိပဲပုတ်တော့စပင်းလေးနေရာဒီလိုမျိုးလေးဖိပုတ်တော့မယ်ပြန်လက်ကိုလွတ်လိုက်ပါမယ်ဟောစပင်းလေးပြောင်းနော်ဒီမှာမဲမဲလေးဖိရင်ဒီဘက်ကအယောင်လေးပဲနော်အဲမဲမဲလေးကိုဒီလိုမျိုးအယောင်လေးနောက်ကထပ်လွတ်မယ်အယောင်နည်းနည်းလေးသွားအားလေးပြင်လို့ရတယ်နော်ဒီလိုမျိုးဆွဲလိုက်လို့ရှင်အယောင်လေးနည်းနည်းလေးပြောက်ပြောက်သွားပါတယ် keyboard နဲ့ control 0ဆိုစပင်းလေးတစ်ချောင်းနဲ့ရွေးပြီးတော့ဖြတ်သွားတာပေါ့နော်ခုကအကောင်လေးရဲ့ဒီမျက်နှာအမဲစက်ကလေးတစ်စက်ရှိတယ်နော်အဲအမဲစက်ကလေးပြင်မယ်ပြင်ဖို့ဒီ spot healing brush 2အောက်မှာ healing brush 2ဆိုတာရှိအဲ့ဒါ check လိုက်မယ်နော် click လဲပြောဒီမှာဆိုပါချင်းနေလဲ keyboard ကနေတော့ဇက်ကိုနေမယ်ဇက်ကိုနေပြီဒီပုံလေးအရင် check လိုက်မယ်နော်ဟုတ်ပြီဒီအားလေးကိုလုပ်ဖို့နော်ခဏခဏ spot healing brush 2အောက်က healing brush 2ကိုယူထားမယ်ချင်းနေလဲ site ကိုနည်းနည်းလေးသိလိုက်အောင်အော်ဒီနေလောက်ဆိုတာအလောတော့ပဲနော်နောက်တော့ပဲဆိုတော့ဥစဉ်โอเคနေတာမယ်ဒီဘက်ကအသားတစ်ခုကိုယူပါမယ်ကောင်းတဲ့အသားကိုယူဖို့အတွက် keyboard ကနေ order ကိုလည်းနဲ့ဖိမယ်ဖိရင် glue လိုမျိုးပေါ်လာမှာတစ်ချက် click လိုက်မယ်နော်အဲရပြီအဲ့ဆိုအဲ့အပေါ်လေးမှာဥစဉ်တစ်ချက်ဖိပြလိုက်မယ်အဲဒါဆိုရင်အယောင်လုံးဝပျောက်သွားပြီနော်ဒါကြာကြည့်ပါကြည်ပါခုနကအယောင်ကလုံးဝပျောက်သွားပြီ तू ကဒီဘက်ကဟာကိုယူအသားကိုယူပြီးဒီဘက်မှာဖို့ပေးတာဒါပေမဲ့အလင်းအမောင်ကြဒီဘက်ကအလင်းမောင်နဲ့အလုံးမလုံးခွင့်နဲ့ဒီလက်ရှိဒီဘက်ကအလင်းမောင်နဲ့လုံးတယ်တော့ तू ကပို့ပြီးတော့မထင်ရှားလို့ပေါ့နော်ပို့ပြီးတော့အဆင်ပြေတယ်ပေါ့ control 0ဖိဆိုင်လို့ရတယ်ကောင်းလေးပေါ့ကောင်းတော့ဗာကြံသေးတယ်။အောက်မှာဆိုလို့ရှိရင်ဒီမှာ hello ဆိုလဲစာတန်းလေးရှိတယ်။အဲ့စာတန်းလေးကိုဖြတ်ချင်တယ်။ကဲဒီမှာ zone 2လေးနဲ့ဦးဇင်းနည်းနည်းချက်လိုက်မယ်။ keyboard ကနေပဲ space bar ကိုလည်းနည်းဖိထားမယ်။ဆွတ်တင်လိုက်မယ်။ဒီ hello ဆိုလဲစာတန်းလေးကိုဖြောက်ချင်တာ။ဖြောက်ဖို့တည်းဘယ်တော့နိုင်မလဲ။ spot healing brush 2ရဲ့အောက်မှာ pass 2ဆိုတာရှိရင်တော့အဲ့ pass 2ကိုယူလိုက်မယ်။ကဲ pass 2လေးနဲ့အပေါ်နေပဲ။ဒီ hello ဆိုတဲ့စာတန်းလေးဦးဇင်းဝိုင်းလိုက်မယ်။ဆလူဆိုတဲ့စာရင်းလေးကိုဒီမျိုးလေး pass 2နဲ့ဝိုင်းလိုက်မယ်ချုံမိအောင်ဒီလိုမျိုးလေးဝိုင်းလိုက်မယ်ပေါ့နော်အဲဒါလားဒါလားဆိုလက်ကလွတ်လိုက်ပါသူကသူဝိုင်းသွားတယ်နော်အဲဆို control 0ဆိုဖိဆိုင်ကလေးထားမယ်မဟလိုဆိုတဲ့စာရင်းနော်အဲစာတန်းရဲ့ခလဲကောင်မှာမောက်ကလေးကိုဆွတ်တင်းလဲပြီးတော့ခုလိုမျိုးဆွတ်မယ်ဟောဒီကောင်းတဲ့ဘက်ကိုယူပါနော်ယူလို့လက်ကိုလွတ်လိုက်ပါမယ်ဟော control D ဆိုဆက်လက်ကိုဖြောက်လိုက်မယ်စာတန်းလေးပြောက်သွားပြီเนาะကဲဆိုရင် zone 2လေးနဲ့ချင်းဒီကောင်လေးရဲ့မျက်နှာလေးမျက်စီလေးမှာနည်းနည်းလေးအယောင်လေးကမဲမဲလေးဖြစ်နေเนาะအဲ့လိုအယောင်လေးတင်မယ်ဖြူအောင်လုပ်မယ်ပေါ့ဖြူအောင်ဘယ်လိုလုပ်မလဲဆိုလို့ရှင်ဥစဉ်တော့ဒီဘက်မှာကြည့်ပါဒီမှာ dose 2ဆိုတာရှိတယ်เนาะအဲ dose 2ကိုဒီမှာရွေးထားမယ်ဒီမဲမဲအဆက်ကလေးပေါ့เนาะအဲအဲ့ဒီကလေးရွေးထားမယ်ရွေးရမှာဆိုရှင်တဲ့ site ကကြီးနေတယ်88ပဲကဲ site ကလေးနည်းနည်းလေးလျှော့လိုက်မယ်ဒီမျိုးလုံးနဲ့အလောတော့မှာအော်ဒီနေဆိုရင်အလောတော့နည်းနည်းလေးထပ်လျှော့ပြလိုက်မယ်30လောက်ဒီမှာရွေးလို့လည်းရပါကော30ချိန်30ထားလိုက်ပေါ့နော်အဲ့ဒါကလည်း30 30ပေါ့ကဲဒီမှာဒီ30ရပြီ30ရရင်ဒီ range မှာကြာလို့ရှင် miss stone ကိုထားရွေးထားပါနော် miss stone ကိုရွေးထားမယ်ကဲရွေးထားပါကဒါလီဒီအပေါ်မှာဥစဉ်လက်ခင်းနဲ့ဒီလိုဖိဆွဲကြာဩအယောင်မှိမ့်မင်းလေးကအယောင်တောက်လိုက်မျိုးလုံးလေးနော်ကဲဒီဘက်ကအယောင်မှိမ့်တာလို့လည်းဆွဲကြတယ်အယောင်လေးတွေတောက်လိုက်ပါအယောင်တောက်တော့ကလေးဖြစ်အမျိုးလုံးလေးနော်ကဲ control 0ဖြစ်ဆိုင်လာမယ်မျိုးလုံးလေးတွေပြန်အယောင်တောက်လိုက်ပေါ့နော်ခုတခါအဲ့ dose 2အောင်မှာဆိုရင် band 2ဆိုတာရှင်နော် band 2ကတော့ dose 2နဲ့ဆန့်ကျင်ပဲ dose 2ကအယောင်လေးကိုလင်းအောင်ဖြူအောင်လုပ်ပြီးတယ်ရှင်နော် band 2ကအယောင်မှိန်အောင်လုပ်ပြီးတာပေါ့ကဲဒီမှာသူ့ကိုလည်းနည်းနည်း site ကလေးနည်းနည်းကြည့်တယ်
cycle နဲ့ညံတီးနေတာပေါ့နော်ဒီသူကကောင်းလေးရအသားလေးကနည်းနည်းလေးဖွေးနေတယ်သူအသားမှယောင်လုံးမှာပေါ့နော်အသားလေးနည်းနည်းမယောင်လုံးပို့ကြံသူဒီဘက်ကလေးကိုယူထားတယ်စီတို့ဟုတ်ပြီကြည့်ရအပေါ်နဲ့ဥစဉ်ဒီမှာဖိဆွဲကြတယ်အော်မျက်နှာလေးနည်းနည်းလေးမဲသွားတယ်အဲတော့မျက်နှာအသားမဲတယ်လို့လည်းဖြစ်သွားပေါ့နော်မျက်နှာအမဲမဲလေးဖြစ်သွားတယ်အဲဒါ control z ဆိုရင်ဒါတော့ငကိုတိုင်းပြဖြစ်ပါမှာပေါ့နော်ဥစဉ်တော့ဒါနမူနာလေးပဲလုတ်ပြလာပါကိုပန်ကိုညံရှိတယ်လို့သုံးရမှာပေါ့နော်ကဲဥစဉ်တို့ဒီသင်ခန်းစာတော့ဒီမှာပဲခဏနားကြရအောင်